ครับเนี่ยน้องนามัยก็ฉันน้องซุขึ้นไปได้เราดินี่ชิ้นเล่นปะไปมั้ยเจ้าเนี่ยก็เราดิคีย์บอร์ดบ่มอเดล SCD บ่ Yamaha เนี่ย CD เนี่ย PSR SCD S900 ใช่มั้ย900 950 950 980 990 995 905ပြီးတော့နောက်ပိုင်းအစိတ်900 900ဆိုပြီးထွက်လာတာပေါ့အဲ့တော့ PSR SCD နဲ့ပတ်သက်ရင်ဒီတလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြလိုက်တယ်နဲ့တခြားကိုကဘာမျိုးစားပဲပိုင်ဆိုင်တာပိုင်ဆိုင်တာအရှင်းလင်းဆုံးဖြစ်သွားမယ်အခြေခံသဘောတရားတွေကိုအကုန်လုံးသဘောပေါက်သွားအောင်ကျွန်တော်ဒီနေ့အသေးစိတ်ကီးဘုတ်မှာပါတဲ့ function တွေကိုရှင်းပြမှာဖြစ်ပါတယ်เนาะအခြေခံကျသွားမယ်ကို့ကီးဘုတ်ကတော့ကိုက setting တွေကိုဒီနားလည်ပြီးသားလူပြည်တော့ဒီ video ကမလိုဘူးနားမလည်ဘူးကီးဘုတ်အမြင်လည်းရှိနေတယ်ဆိုရင်ဒီ video ကတိတ်ကိုအသုံးဝင်ပါလိမ့်မယ်မဖြစ်မနေကြည့်ပါလို့ကျွန်တော်ကြိုက်တွန်းချင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကီးဘုတ်တစ်လုံးကို power ဖွင့်လိုက်ကြပါဒါ power ထွက်တော့ power ဖွင့်လိုက်ပြီဆိုရင်စမြင်ရမယ် screen ဒီပုံကဒီပုံကိုမြင်နေရ screen မှာဒီလိုပုံမယ်ဒီကလေးတွေမီးလင်းနေမယ်ဒီမှာအစိမ့်လေးတွေလင်းနေမယ်ဒီမှာအနီဖြစ်နေမယ်ဒီခလုတ်ကမလင်းဘူးဒီရောင်းတက်တလားအဲ့တော့ကျွန်တော်အခြေခံကြောက်အောင်ကျွန်တော်ဒီနားကနေစရှင်းမယ်ကဲဒါ power ခလုတ်ဒီကောင်ကဘာလို့ရလဲဆိုတော့အတန်အတိုးကျယ်အတန်အတိုးကျယ်ကိုကျွန်တော်ကအနည်းဆုံး level ကိုတစ်နာရီခန့်မကျော်သင့်ဘူးနာနာရီ3နာရီဒါမျိုးပေါ့နော်ဒါကျွန်တော်နာရီပြောတာဒီဒီမှာရှိတဲ့အချိန်လေးကတက်တက်ဖြစ်နေရင်7နာရီပြောတာပေါ့ဒါကျွန်တော်တို့စက်သမားစကားဆိုဆိုရင်ဒီလိုလောက်7နာရီ2နာရီ3နာရီ4နာရီ5နာရီ5နာရီလောက်ဆိုအဆုံးပေါ့ဒါဆိုရင်တော့ကျွန်တော်ကပေါ့8နာရီပေါ့အဲ့လိုမှတ်ကြမယ်ကဲ7နာရီနဲ့7နာရီကြားထဲမှာပဲထားမယ်အဲ့လောက်ဆိုရင်လုံလောက်ပြီဒီထက်ကျယ်ချင်ကျွန်တော်တို့စပီကာသုံးတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာတက်တနာရှိတာဒီစပီကာတွေကပြတ်သွားပြီဆိုရင်ကိုကကိုတော်လည်းတိတိချင်းမှာလုံးဝအဆင်မပြေဘူးဖြစ်သွားမှာဒီစပီကာတွေကဘုံဘုံဘုံဆိုပြီးတော့ဒီစပီကာတွေနာတတ်တယ်เนาะကိုကဒီ drum beat တွေနဲ့တီးမယ်ဆိုရင်အရင်ကြီးကျန်ရင်မကောင်းဘူးဆိုတော့ကိုတယောက်တစ်ခါကတော့ဆက်လိုက်တစ်လိုက်ရားလိုက်မှာပဲထားပြီးတီးမယ်ဆက်နဲ့သုံးရင်တော့လေဒီလောက်ပဲထားလောက်ပဲထားဒါဆိုတော့ကိုမဆက်ရဲ့ဘူညီကိုပြပဆက်ဘူညီယူမှာဆိုတော့အဲ့လိုရဒါမာစတာဘုံလုံးအတိုးကျယ်ကြောင်းဒီမှာဒီနောက်တစ်ခုကြည့်အောင်เนาะဆောင်းဆောင်းဆိုတာဘာလို့ရလဲဆိုတော့သူ့ original ပြလိုက်တဲ့တခြင်းတွေရှိတယ်ကိုကဖန်တီးတဲ့တခြင်းတွေရှိတယ် USB stick နဲ့ပေါ့เนาะအဲ့ဒါတွေကိုဖွင့်မှုတဲ့ဆောင်းပြီးတော့သူ့မှာပါတဲ့ဟာတွေတော့ဒါဒီ original score တွေကိုသူကဒီစာသားတွေပြတာတို့ note တွေပြတာတို့အတွက်အသုံးဝင်တဲ့ဟာတွေ repeat ပြန်ရစ်မယ်ဒီမှာ1 2တွေဖွင့်ပြီးတော့ပိတ်တာပေါ့ပြန်ကြောက်ခြင်းနဲ့ကိုက rewind လုပ်ခြင်းနဲ့ဒီသူ့ original ပါတဲ့တခြင်းတွေဒီ keyboard နဲ့ဖွင့်လို့ရတဲ့တခြင်းတွေမှာလည်းများတော့ဒီကတိတ်သုံးဝင်တဲ့ခလုတ်တွေပေါ့ဒါပေမဲ့ကျွန်တော်နိုင်ငံမှာသုံးတဲ့အခြင်းမျိုးတွေကြတယ်ဒါတွေကမလိုပါဘူးเนาะကျွန်တော်ပြအောင်ပြပြတာမှာ record sister ရှိရဲ့ရစ်တာရှိရှေ့ရစ်တာရှိရဲ့နောက်ရစ်တာရှိရဲ့သူကတော့ကိုယ်တိုင်စောင်းတွေကိုရိုက်တဲ့အခါမှာအလွယ် shortcut အနေနဲ့ဒီကနေစပြီးတော့ဖမ်းရမယ်ရိုက်ရမယ်စောင်းတွေဖမ်းမယ်ဥပမာကိုကတခြင်းတစ်ပုဒ်ကိုတီးရတယ်ပေါ့ကျင်းလို့တည်ရင်ကိုတည်ရလေးကိုပြန်လာထောင်ရင်ဒီခလုတ်နဲ့လောက်အောင် record ဆိုတဲ့ခလုတ်နဲ့เนาะဒီ sister ဆိုတဲ့ခလုတ်နဲ့တော့မှာဥမာတချင်းကိုမကြိုက်ဘူးဖြတ်မယ်ဆိုရင်ဒီ record ခလုတ်ကိုဖိပြီးတော့ဒီခလုတ်ကိုထပ်နှိပ်လိုက်ပြီဆိုရင် तू ကခုနကဒီကကျန်ပြတ်သွားတယ် तू ကဒီမှာမေးတယ်ပေါ့အစ်စ်ပြန်တည်လို့ရဒါမျိုးတွေ defection တွေကတိတ်သုံးဝင်တယ်အဲ့လိုဒီကလည်းပတ်သက်ပြီးတော့အကြမ်းကြီးလေးကျွန်တော်သိပြီလို့ယုံကြည်တယ်เนาะကဲနောက်တစ်ခုသူ့ရဲ့ outer ထဲမှာ style ဆိုရေးပြီးတော့မြင်ပိတ်တာဒီခလုတ်1နဲ့3လေးတော့15ခုပေါ့ဒီကောင်ကတော့ user ဆိုတာဒီကောင်လေးကိုကိုကဒီ port ထဲမှာဆိုရင်တော့ဒီ port ကိုတစ်ချက်နှိပ်လိုက်ဆိုတော့ software မှာပြတယ်တခုမှ1နဲ့3 4 5ဆို10ခု10ခုဆိုတော့15ခုပေါ့ P3 P4 ဆိုတော့26ခုပါတယ်ဒီထဲမှာလည်းအဲ့ဒီမှာကိုကြိုက်တဲ့ဟာလေးကိုဒီ user ထဲမှာထည့်သိမ်းလို့ရအောင်ဆိုတော့ကျွန်တော်တို့သူ original ပါဝင်တဲ့အမျိုးအစားက1 2 3 4 5 6 7 8 9 10 11ခုပါလာတာပေါ့သူက11ခုပေးရတယ်ကိုကဒီကောင်ခလုတ်ကိုနှိပ်လိုက်ရင်ဒီမှာ software မှာကျလာမယ်ပော့ရော့ထဲမှာဆိုရင်သူကပော့ရော့နဲ့ဆိုင်တဲ့ style ကြီးဒီမှာကိုက wish လို့ရတာပေါ့ပြီးရင် swing jet ဆိုရင် swing jet နဲ့ပတ်သက်တဲ့ဟာတွေပါလာမယ် wall နဲ့ wall နဲ့ပတ်သက်တဲ့ဟာတွေပါလာမယ် interior နဲ့ပတ်သက်တဲ့ style ကြီးအဲ့မှာကိုကြိုက်တဲ့
style ကိုကိုကိုပြည်ရင်ချင်းလိုက်လိုက်ဖက်မဲ့ style ကိုကိုကရွေးချယ်လို့ရတယ်အဲ့ဒါကမှမဟုတ်ဘူးဒီရက်ဟာလည်းတခုမှမကြိုက်ဘူးကိုပြည်ရင်တစ်ချက်ရဒီရက်ဟာလည်းမတိုးဆိုရင်ကိုယ်တိုင်ဖန်တီးဖို့အတွက် USB sticks ပါလို့လာတယ်ညာတော့ဆိုင်ထားတာတွေကိုတုံးဖို့အတွက်သူတို့စီကကူလာဖြစ်ဖြစ်ဝယ်တာဖြစ်ဖြစ်တုံးလို့ရတယ် USB stick ဒီမှာကျွန်တော်တို့ကဒီမှာ stick ကိုသူကနောက်မှာ stick ပေါက်ပါတယ်ဒါပေမဲ့ကျွန်တော်ကဒါလေးနဲ့ခံနေထိုးတယ်ဘာလို့ဆိုတော့နှစ်ချောင်းဖတ်တယ်ကြီးလို့ပါစစ်နေချောင်းဆိုတော့ကျွန်တော်တို့မှာစစ်နေချောင်းထိုးလိုက်ရင်ကျွန်တော်တို့အပြန်အလှန်ကူးလို့ရမယ်ရွှေ့လို့ရတယ်ဒါမျိုးခံလိုက်ရင်သူကနှစ်ချောင်းဖတ်တယ်နောက်မှာတော့သူက USB ပေါက်ဘောက်ထဲပါလာပေါ့အဲ့တော့ USB ဟတ်လို့ခေါ်တဲ့ဟာလေးကိုကျွန်တော်တို့ဝယ်တယ်เนาะ USB ဟတ်လို့ခေါ်တဲ့ဟာလေးနဲ့တုံးရင်ပိုလဲအဆင်ပြေတယ်ပြီးတော့ဟိုနောက်မှာဆိုတော့ဟိုမှာခါကြီးကိုမထိုးရတော့ဘူးပေါ့ဒါလေးရဲ့ဆိုတော့ဒီမှာလည်းလွယ်ဘူးဖြုတ်တက်လို့ရတယ်ဒါမျိုးတစ်ခုမှဆောင်းလိုက်ရင်ပိုကောင်းတယ်ဒါ stitch ထိုးလို့ရတယ်ဒါကဆောင်းဖြစ်တဲ့ style ဖြစ်ဖြစ်ဒါနဲ့တက်တုံးဝင်တယ်နော်ပြီးတော့ဒီ keyboard တွေကြတော့ audio ပါဖတ်တယ်ဆိုတော့အဆင်ပြေတာပေါ့ဝိဖတ်တယ်နော်ကဲအဲ့တော့ဒီ clip တွေလည်းသိရင်ဘာလဲဆိုတော့သူ့ရဲ့ original နဲ့ style ကြီးတာ तू อ่ะ style ကိုနှိပ်လိုက်မယ်ပြီးရင်ဘယ်လိုယူလဲဆိုတော့ तू อ่ะဒီမှာသူ့ beat clone နဲ့ယူရတာ b ဆိုရဲ a b c d e ဆိုပြီးပါတယ်ဒီမှာ f g h i g ဆိုပြီးပါတယ်မှန်တယ်လို့ဘာမှမဟုတ်သူ့ beat clone တဲ့ကကိုယူကျင်တဲ့ဟာပေါ့ဟိုမှာကိုလိုချင်တာဒီ90 guitar ပဲလာပေါ့အဲ့ဒါဆိုရင်သူ့ဘီယက်ကလပ်ဒီကိုနှိမ့်လိုက်ရပါဘူးပတ်တိပဲကျွန်တော်ဘေးမှာလည်းပုံလေးနဲ့ကြာတယ်เนาะအဲ့ဒါဆိုရင်အားလုံးရှင်းတော့မှာပေါ့เนาะသူ့ဘီယက်ကလပ်ကိုပဲနှိမ့်စီနေတာသူ့ဘီယက်ကလပ်ကမှကိုသုံးနေတဲ့ကလပ်ပဲဘီယက်ကလပ်ကဒါပဲအဲ့ဒါတော့နောက်မှဒီနေရာကိုတော့မှဒီစကရင်ရောက်ရှင်းမှကျွန်တော်တက်တက်ခတ်ရှင်းပြမှာဒါတော့အခြေခံသဘောတရားပေါ့အဲ့ဒါဆိုရင်ဒီကလပ်နဲ့ပတ်သက်ပြီးသိပြီဒီကလပ်နဲ့ပတ်သက်ပြီးသိပြီလို့ယုံကြည်ရဲ့ပြီးတော့ဒီမိုဆိုတာကလပ်ကအတုံးမူသူ့ရဲ့ original တို့ထည့်တည်ပြီးလိုက်တဲ့ကီးဘုတ်နဲ့ပတ်သက်တဲ့ကြော်ညာသဘောဒီမိုတချင်းကောင်းလေးတွေပေါ့နော်စာနယ်ထက်လာလေးတွေပေါ့ဒါကိုဖွင့်ပြီးတော့ဖွင့်လို့ရတယ်ပြီးချလို့ရနော်ခေလိုက်အာယူရင်လည်းသူ့ပြရကလပ်ပဲကျထွက်လာ agent နဲ့ဘာပဲလို့လို့ကိုမသိတော့ရင် agent နဲ့ကျထွက်ဒီနားခုံးနဲ့ကျထွက်အဲ့ဒါဆိုရင်အဲ့ဒါပြီးရင်ကျွန်တော်တို့ဗီဒီယိုရမ်းရှင်းပါတယ်စိတ်ဝင်စားမှုကိုကျွန်တော်အပိုင်းလိုက်အပိုင်းလိုက်ရှင်းပြမယ်နော်ဒီတစ်ပိုင်းဆိုတော့ကျွန်တော်အခုဒီကောင်လေးတွေရှင်းပြလိုက်အောင်မှာနောက်တစ်ပိုင်းကျတော့အောက်ကဟာတွေသွားကြတာပေါ့တန်ဖို့အချင်းတစ်ပုတ်ရဲ့စောင်းမဲဖြစ်ဖြစ်စတိုင်မဲဖြစ်ဖြစ်စောင်းဆိုတာကတော့တီဗီသားဟာတွေကိုကဖွင့်ပြီးတော့နောက်ကလိုက်ပြီးနေတာဖြစ်ဖြစ်စတိုင်ဆိုတော့ကိုယ်တိုင်တီးရမှာဒီလိုရဲ့အခုယူပြီးတော့စောင်းဆိုတော့ကိုတီးကြတာကိုဖန်တာဖြစ်ဖြစ်လူများတီးကြတာကိုဖန်တာဖြစ်ဖြစ်ကိုကအဲ့မှာအနှေးအမြန်ပေါ့တန်ဖို့ဆိုတာတချင်းတစ်ပုတ်ရဲ့အနှေးအမြန်ကိုချိန်လို့ရတယ်။ဥမာတီးရတဲ့ချင်းကအရန်ညံသွားဆိုရင်ကိုယ်ဒါလေးနဲ့ပြန်လျှော့လို့ရတယ်။ဥမာအရန်နှေးနေရဆိုရင်အပေါင်းလေးနဲ့ပြန်ပြီးတော့ကိုယ်မယ်။ညံရင်အပေါင်းနဲ့မယ်။နှေးရင်အနှုတ်နဲ့လျှော့။ဒီမှာစော့ဖ်ဝဲမှာပြတယ်။ဘာလို့လို့သူကစော့ဖ်ဝဲမှာပြတယ်နော်။60ဖြစ်နေတယ်။ဒီမှာ68 93ဖြစ်သွားတယ်။လျှော့မယ်။အဲဒါမှမလျှော့လို့ရတယ်။တက်တန်ဖို့ဆိုတဲ့ clip ကကြတော့ကိုယ်ကဒီတချင်းတစ်ပုတ်ရဲ့တန်ဖို့မှန်စားဟုတ်ကဲ့ကျွန်တော်တို့ကဒီအချင်းလို့လာနေတယ်ပေါ့နော်သူစကားလေးများချမ်းလေကဥမာပြောတော့ကိုကလိုက်ခန်းလိုက်အိုက်တံကိုကမသိနိုင်ဘူးလေဘယ်လောက်လဲဆိုတော့မသိနိုင်အဲ့တော့ကိုကသူစကားလေးအဲ့အချင်းရဲ့နှုတ်ကိုင်းဒီမှာလိုက်ရိုက်လိုက်သူစကားလေးများချမ်းလေကဟောခုနကပုံပြရတာဒါကျွန်တော်အနည်းဆုံးရိုက်တာအမှန်တကယ်သူ့ရဲ့ original တံပိုးက55အဲ့ဒါမျိုးဒါနီးစက်တယ်လေအနည်းဆုံးတန်ဖိုးကိုကိုကသိရတယ်အဲ့တချင်းတိုင်းကိုဒီခလုတ်လေးကိုလေးချက်ရိုက်ပြီးလိုက်ရင်သူကအနည်းဆုံးတန်ဖိုးသူကပြပေးတယ်စက်ခွင့်မှာပြတယ်ပေါ့နော်တက်တန်ဖိုးကအဲ့ဒါအတုံးဝင်တယ် transport အကြောင်းတော့ကျွန်တော်တက်တက်ဗီဒီယိုတစ်ခုတင်ပေးမယ်သူကဒီတိုင်းပြောရင်တော့ဘာမှမဟုတ်ဘူးသူကပြီးချိန်တာပေါ့ကိုကစီကြီးနဲ့ပဲပြီးမယ်ဒီထွက်နေတဲ့တန်လေးကဒီကြီးထွက်မယ်စီချက်တန်လေးထွက်တယ်ဒီကြီးတန်ထွက်ဒါကတော့တက်တက်ကျွန်တော်တက်တက်ဗီဒီယိုတစ်ခုရှင်းပေးမယ်သူကလည်းနည်းနည်းအရင်လည်းအသုံးဝင်နေကျွန်တော်တို့ဟိုနည်းနည်းရှုပ်သွားမှကြောက်လို့เนาะသူ့ဘေးကကလပ်မထိုးတုံးမထိုးနှုံးလို့ခေါ်တာပေါ့ကျွန်တော်တို့လေ့ကျင့်ခန်းတွေလုပ်တာဖြစ်ဖြစ်တချို့ဒီပီယနို only D ရဲ့ပြီးမှနောက်မှ grand style တွေဝင်มาဖြစ်ဖြစ်ကိုတန်ဖိုးလေးကိုမှန်းကြည့်မှန်းလို့ရလေ့ကျင့်ခန်းတွေလည်းအသုံးလို့ရဒါလေးနဲ့ညီညီမှာအရာအလုံးကစီကြက်ကြမှာပေါ့เนาะအဲဆိုရင်ဒီဘက်တစ်ချမ်းနဲ့ပတ်သက်ပြီးတော့ကျမ်းမင်းလေးသဘောပေါက်မယ်လို့ကျွန်တော်လုံကြည်ပါတယ်မိုက်ဆက်တင်ဆိုတော့တော့သုံးလို့မရဟိုအသုံးလို့ပေါ့နော်နောက်မှမိုက်ထိုးပြီးတော့
ဒါကြီးနဲ့ချိန်တာပါဒီမှာတော့တိတ်ပြီးတော့အဆင်မပြေတော့ဘူးတိတ်ကျွန်တော်ကတိတ်အောင်မပြေဘူးဒါကြီးတွေကတော့အဲ့ဒါဆိုရင်ဒါနဲ့ပတ်သက်ပြီးနားလည်မယ်လို့ဒီပါတယ်နော်နောက်ဗီဒီယိုတစ်ခုမှာဆက်တွေ့မယ်နော်